1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ101ဥမ္မပါနှစ်နှင့်ဥပိတာပါနှစ်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဥအောင်ခိုင်ဦးအထက်တန်းရှိနေတုံပြပြဖြိုးနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဥမင်းတမ်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမှပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးတန်းဖေရှိတွင်ဥမ္မပါနှစ်နှင့်ဥပိတာပါနှင့်မမှန်တတ်တေကံဖန်တီးမှုဖွင့်လှစ်ဆောင်ရွက်ရမည်အမှုအမျိုးအစားဆုံးဖြတ်ချက်ဤစီရင်ချက်ကိုအဆုံးမသတ်မီမှတ်ချက်ပြုလိုသည့်အချက်မှာပြည်မှုဆိုင်ရာဥပဒေပုံမှား193အရာမမှန်တတ်တေကံဖန်တီးမှုဖြင့်အရေးယူပေးရန်လျှောက်ထားသည့်ကိစ္စကိုမူလတရားမှကြီးမှုတွင်မှာယွင်းဆောင်ရွက်ခဲ့သည့်အချက်ဖြစ်သည်ရင်းလျှောက်ထားမှုသည်မူလယုံတရားမှကြီးမှုအမှတ်34မြင်ဆောင်63တွင်တရက်ပြိုင်များကအမျိုးမျိုးအဖုံဖုံတင်ပြနေသည်ဆိုသောအချက်အပေါ်အခြေခံသည်မှန်တော်လဲမမှန်သက်သေးကံဖန်တီးမှုဖြင့်အရေးယူဆောင်ရွက်ရန်ကိစ္စမှာတိကျဆောင်ရွက်ရမည်ကိစ္စဖြစ်၍တရားမှထွေထွေမှုဖွင့်လှစ်ဆောင်ရွက်မှသာနီးလန်းမှန်ကန်မည်ဖြစ်သည်လျှောက်ထားသူအတွက်ဥမြင့်ဟန်တရားရုံးချုပ်ရှိနေလျှောက်ထားခံရသူအတွက်ဥတန်းထေးလွင်တရားရုံးချုပ်ရှိနေပကိုးတိုင်းတရားရုံးပကိုးခရိုင်1993ခုနှစ်တရားမှကြီးမှုအမှတ်34တွင်ဥမနှင့်ဒေါ်မြမြတို့ကဥပိတာနှင့်ဒေါ်မြမြသိန်းတို့အပေါ်အချင်းဖြစ်မည်နှစ်ပေကျော်ခန့်ကိုတရားလိုပိုင်ဆိုင်ကြောင်းမွတ်ဟာကြေညာ၍လက်ရောက်ရလိုမှုနှင့်ထာဝရတားမြင့်မိန်ထုတ်ပေးစေလိုမှုဆွဲဆိုသည်အမှုကိုစစ်ဆေးနေစဉ်တရားပြိုင်များကမိမိတို့အပေါ်ဆွဲဆိုထားချက်များနှင့်ဆက်လင်း၍ဥပဒေနှင့်မညီပဲအမျိုးမျိုးတင်ပြနေသည်ဆိုသောအကြောင်းပြချက်ဖြင့်၎င်းတို့အပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှာ193အရာအရေးယူပေးရန်လျှောက်ထားခဲ့သည်ရှင်းလျှောက်ထားခြင်းအပေါ်မူလယုံကနှစ်ဖက်ကြားနာပြီးနောက်တရားပြိုင်များကအမှုနှင့်ဆက်လင်း၍ဥပဒေနှင့်မညီဘဲအမျိုးမျိုးတင်ပြနေခြင်းသည်မမှန်သက်သေးကံခြင်းဖြစ်သည်ဟုမဆိုနိုင်ကြောင်းကောက်ယူဆုံးဖြတ်၍တရားလိုဘက်လျှောက်ထားချက်ကိုပါလက်ကြောင်းအမိန့်ချမှတ်ခဲ့သည်ရှင်းအမိန့်အပေါ်မူလယုံတရားလိုဥမတ်နှင့်ဒေါ်မြမြတို့မချေနှက်၍ဤတရားမှပြင်ဆင်မှုကိုတင်သွင်းခြင်းဖြစ်သည်လျှောက်ထားသူများကအကြောင်းပြချက်အဖြစ်တင်ပြရာတွင်တရားရုံးအစဉ်စဉ်အမိန့်များကိုတိလျက်နှင့်ဆန့်ကျင်ပြီးလျှောက်ထားခံရသူများကချံကာရမှုများရှိခဲ့ပြီးမှုကင်းများဖြစ်ပွား၍ခြေလွှာတင်ရာတွင်တရားရုံးဤဆောင်ရွက်ချက်မှကြောင့်ဖြင့်ဖိဆန်ခဲ့သည့်အပြင်ရုံးရှိထွက်ဆိုရ၌ဥပဒေနှင့်မညီဘဲအမျိုးမျိုးတင်ပြထွက်ဆိုခဲ့ကြောင်းညတိုင်းသူအားပြစ်မှုဆိုင်ရာအမှု၌ရှေ့နေငါပေးခဲ့သည်ဟုညတိုင်းသူကိုယ်တိုင်ကထွက်ဆိုထားပါလျက်လျှောက်ထားခံရသူများကရှေ့နေငါပေးခြင်းမရှိဟုထွက်ဆိုခဲ့ကြောင်းသို့ဖြစ်ပါလျက်လျှောက်ထားခံရသူများအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှာ193အရာအရေးမယူခြင်းသည်ဥပဒေအရမှာယွင်းကြောင်းအဓိကတင်ပြသည်လျှောက်ထားသူများ၏ရှိနေကလျှောက်လဲရာတွင်လည်းစုခဲ့သောအကြောင်းပြချက်များကိုပင်အခြေခံ၍ဥပဒေနှင့်ညီညွတ်ခြင်းမရှိသည့်မူလယုံအမိန်ကိုပယ်ဖြတ်ပြီးလျှောက်ထားခံရသူများအပေါ်ဥပဒေနှင့်အညီအရေးယူစေသည့်အမိန့်တရချမှတ်ပေးခြင်းကြောင့်တင်ပြလျှောက်ထားသည်လျှောက်ထားခံရသူများ၏ရှိနေကလျှောက်ထားခံရသူများအနေဖြင့်မိမိတို့အပေါ်ဆွဲဆိုထားသောအမှုကိုအမျိုးမျိုးတင်ပြထူထည်ခွင့်ရှိကြောင်းထိုအခွင့်အရေးအရာအမျိုးမျိုးအပုံပုံထုချေတင်ပြခြင်းသည်မမှန်တတ်သေးကံမှုမမှန်တတ်သေးကံဖန်တီးမှုကျွလွန်ရာမရောက်ကြောင်းတို့ဖြစ်သည့်အလျော်စွာမူလယုံကမိမိစင်ကျင်တုံတရားကိုသုံးစွဲ၍လျှောက်ထားခံရသူများအပေါ်မမှန်တတ်သေးကံဖန်တီးမှုဖြင့်အရေးယူရန်အကြောင်းမရှိဟုကောက်ယူသုံးသပ်၍လျှောက်ထားသူများ၏လျှောက်ထားချက်ကိုပလက်ခဲ့ခြင်းသည်တရားမှကျင့်သုံးဥပဒေပုံမှန် 135 အရာဝင်ရောက်ဆွတ်ဖတ်တင်သည့်ကိစ္စမဟုတ်ကြောင်းလျှောက်လဲတင်ပြသည်အမှုတွင်မူလယုံတရားလိုယခုလျှောက်ထားသူများကတရားပြိုင်ယခုလျှောက်ထားခံရသူများအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှာ193အရာအရေးယူပေးရအတွက်အဓိကတင်ပြနေသည့်အချက်မှာတရားပြိုင်များအနေဖြင့်မိမိတို့အပေါ်ဆွဲဆိုထားသောအမှုတွင်ဥပဒေနှင့်မညီဘဲအမျိုးမျိုးတင်ပြနေသည်ဆိုသောအချက်ဖြစ်သည်ဥပဒေနှင့်မညီဘဲအမျိုးမျိုးတင်ပြခြင်းသည်မမှန်တတ်သေးကံမှုမမှန်တတ်သေးကံဖန်တီးမှုမဟုတ်ပေတရားပြိုင်တဦးသည်မိမိအပေါ်ဆွဲဆိုထားချက်ကိုအမျိုးမျိုးအပုံပုံတင်ပြခုခံခြေပါခွင့်ရှိသည်ဖြစ်ရာဥပဒေနှင့်ညီသည်မညီသည်
မမှန်သက်သေးကံဖန်တီးရာရောက်သည်မရောက်သည်ဆိုသောအချက်မှာသက်ဆိုင်ရာမှုကိုလက်ခံစစ်ဆေးသောတရားရုံးကအဆုံးအဖြတ်ပြုရမည့်ကိစ္စဖြစ်သည်။ယခုကိစ္စတွင်မူလတိုင်းတရားရုံးကတရားပြိုင်များ၏ခုခံတင်ပြနေသည့်အချက်များအပေါ်မိမိစင်ကျင်တုံတရားကိုသုံးစွဲစီစစ်ပြီးမမှန်သက်သေးကံဖန်တီးရာမရောက်ဟုထင်မြင်ယူဆ၍ပြမှုဆိုင်ရာဥပဒေပုံမှာ193အရာအရေးယူပေးရန်ရှောက်ထားချက်ကိုပလက်ခဲ့ခြင်းသည်တရားမှကျင့်သောဥပဒေပုံမှာ135အရာဝင်ရောက်ဆွဖတ်တင်သောကိစ္စမဟုတ်ပေ။ဤစီရင်ချက်ကိုအဆုံးမသတ်မီမှတ်ချက်ပြုလိုသည့်အချက်မှာပြမှုဆိုင်ရာဥပဒေပုံမှာ193အရာမမှန်သက်သေးကံဖန်တီးမှုဖြင့်အရေးယူပေးရန်ရှောက်ထားသည့်ကိစ္စကိုမူလတရားမှကြီးမှုတွင်မှာယွင်းဆောင်ရွက်ခဲ့သည့်အချက်ဖြစ်သည်။ရင်းလျှောက်ထားမှုသည်မူလယုံတရားမှကြီးမှုအမှတ်34မြင်းဆောင်93တွင်တရားပြိုင်များကအမျိုးမျိုးအပုံပုံတင်ပြနေသည်ဆိုသောအချက်အပေါ်အခြေခံသည့်မှန်တော်လဲမမှန်သက်သေးကံဖန်တီးမှုဖြင့်အရေးယူဆောင်ရွက်ရန်ကိစ္စမှာတိကျဆောင်ရွက်ရမည်ကိစ္စဖြစ်၍တရားမှထွေထွေမှုဖွင့်လှစ်ဆောင်ရွက်မှသာနီးလန်းမှန်ကန်မည်ဖြစ်သည်အထက်ပါအကြောင်းအချက်များကြောင့်မူလတိုင်းတရားယုံ၏24ရက်5လ96ရက်စွဲပါအမိန့်အပေါ်ဝင်ရောက်ဆက်ဖက်ရန်အကြောင်းမရှိသဖြင့်ဤပြင်ဆင်မှုကိုပလက်လိုက်သည်အမှုအခြေအနေအရတရားစရိတ်ခွင့်မပြု